ခုပြသနေတဲ့အစီအစဉ်ကို Neutro Plus Play အားစီရေကအတိကကူညီပံ့ပိုးပေးထားပါတယ်ဆန်ဒီဒီပြည်သူများအလုံးမင်္ဂလာပါ။ဂွာတီမာလာနယ်စပ်မှာတရားမဝင်ရွှေ့ပြောင်းသူတွေကိုတားဆီးဖို့မက္ဆီကိုကစီစဉ်နေပါတယ်။ဒီသတင်းနဲ့အတူနောက်ဆုံးရနိုင်ငံတကာသတင်းတွေကိုပြပြပေးမှာပါ။တရားမဝင်ရွှေ့ပြောင်းသူတွေကိုတားဆီးဖို့ရအတွက်ဂွာတီမာလာနဲ့နယ်စပ်မှာလုံခြုံရေးတွေတိုးမြှင့်ဖြန့်ကျက်သွားမယ်လို့မက္ဆီကိုဘက်ကကြေညာလိုက်ပါတယ်။မက္ဆီကိုအမျိုးသားအစောင့်တပ်ဖွဲ့ဝင်6000လောက်ဟာအမေရိကန်စီဥတီရွှေ့ပြောင်းသွားမယ်။တရားမဝင်အခြေချသူတွေကိုဂွာတီမာလာနဲ့နယ်စပ်တစ်လျှောက်မှာဂျားဖြတ်ဟန်တားသွားမယ်လို့သိရပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကမက္ဆီကိုအနေနဲ့တရားမဝင်ရွှေ့ပြောင်းတဲ့သူတွေကိုထိထိရောက်ရောက်တားဆီးမပေးရင်မက္ဆီကိုသွင်းကုန်တွေအပေါ်အမေရိကန်ဘက်ကအခွန်မြင့်တင်စီးကျက်သွားမယ်ဆိုပြီးတော့သတိပေးချိတ်ချောက်ခဲ့တာပါ။အဲ့နောက်မှာတော့မက္ဆီကိုအစိုးရကအခုလိုအစီအမံမျိုးတွေပြင်ဆင်လာရတာဖြစ်ပါတယ်။ဇွန်လ5ရက်နေ့မှာတော့ထရန့်ကမက္ဆီကိုအစိုးရအနေနဲ့ရွှေ့ပြောင်းအခြေချသူတွေကိုတားဆီးဖို့ရအတွက်လုံလောက်တဲ့အားထုတ်မှုမရှိသေးဘူးလို့ဝေဖန်ခဲ့ပါတယ်။အမေရိကန်အစိုးရကလွှတ်တော်စီတင်သွင်းထားတဲ့အဆိုမှာရွှေ့ပြောင်းအခြေချသူစီးဝင်မှုပြဿနာမဖြေရှင်းနိုင်ရင်မက္ဆီကိုရဲ့သွင်းကုန်တွေအပေါ်အခွန်900ခိုင်နှုန်းတိုးမြင့်စေပြီးတိုးတက်မှုမရှိရင်အောက်တိုဘာလမှာ25ရာခိုင်နှုန်းအထိမြင့်တင်သွားစေမှာပါ။ဗဟိုအလယ်ပိုင်းဒေသနိုင်ငံတွေကနေနှစ်စဉ်ထောင်ပေါင်းချီတဲ့ရွှေ့ပြောင်းသူတွေဟာမက္ဆီကိုနယ်နိမိတ်ကိုဖြတ်ပြီးတော့အိမ်နီးချင်းအမေရိကန်ပိုင်နက်ထဲဝင်ရောက်ဖို့ကြိုးစားနေတာကိုမက္ဆီကိုဘက်ကထိထိရောက်ရောက်တားဆီးပေးဖို့ထရမ့်ကဖိအားပေးနေတာဖြစ်ပါတယ်။နိုင်ငံပေါင်း30ကျော်မှာ 5G internet ကွင်းရက်တွေတည်ဆောက်ဖို့စီးပွားရေးစာချုပ်46ခုအထိချုပ်ဆိုထားနိုင်ပြီဆိုပြီး Huawei ကုမ္ပဏီဘက်ကကြေညာလိုက်ပါတယ်။ American အစိုးရစီကပိတ်ပင်ဖိနှိပ်မှုတွေကျုံးနေရပေမဲ့တရုတ်ဆက်သွယ်ရေးနည်းပညာကုမ္ပဏီကြီးဟာ 5G လုတ်ပိုင်ခွင့်စာချုပ်တွေရရှိမှုမှာအရှိန်ကောင်းကောင်းနဲ့ဆက်ပြေးနေစေပါ။ American က Huawei ဟာတရုတ်အစိုးရအတွက်အချက်အလက်တွေခိုးယူပေးနေတယ်ဆိုပြီးတော့ဆွဆွဲပြီးတော့ဒီလိုအချက်အလက်ကြိုးပမ်းမှုဖြစ်လာနိုင်တဲ့အတွက် Huawei ရဲ့ 5G ကွင်းရက်ကိုမတုံ့ချဖို့မဟာမိတ်နိုင်ငံတွေစီတောင်းဆိုနေရပါဒါ့အပြင် American စီးပွားရေးလုပ်ငန်းတွေကို Huawei နဲ့အဆက်အဆံဖြတ်တောက်ဖို့အထူးအမိန့်ကိုလည်းသမ္မတဒေါ်နယ်ထရန့်ရဲ့အဆိုအရကထုတ်ပြန်ထားပါတယ်ဒါမှမဟုတ်လက်ရှိအချိန်ထိ 5G နယ်ပယ်မှာ Huawei ကဥဆောင်ရည်တည်နေစေဖြစ်ပါတယ်ကမ္ဘာတစ်လောမှာ 5G ကွင်းရက်ချိတ်ဆက်စခန်းပေါင်းတသိန်းကျော်တည်ဆောက်ပြီးစီးခဲ့ပါပြီဒါကြောင့် Huawei ဟာ 5G ကွင်းရက်ကိုအကျယ်ပြန့်ဆုံးဖြန့်ကျက်ထားနိုင်မဲ့ကုမ္ပဏီအဖြစ်ရှိနေတာပါတရုတ်မှာတော့သတ်မှုနဲ့သတင်းအချက်အလက်နည်းပညာဝန်ကြီးဌာနကအခုသတင်းပတ်ကစလို့ပြည်တွင်းအကြီးဆုံးဆက်သွယ်ရေး operator ကုမ္ပဏီကြီး၃ခုကို 5G license တွေစပြီးခွင့်ပြုပေးလိုက်ပြီဖြစ်ပါတယ်။၅ရက်လောက်ကြာမြင့်လာတဲ့အိန္ဒိယစစ်တပ်ရဲ့ပျောက်ဆုံးနေတဲ့လေယာဉ်တစ်စီးကိုရှာမတွေ့သေးပါဘူး။အိန္ဒိယလေတပ်ကဇွန်လ၃ရက်နေ့မှာဆိုဗီယက်ခေတ်၃ AN-32 ပန်ကာနှလုံးတက်လေယာဉ်တစ်စီးဟာလူ၃ဦးကိုတင်ဆောင်ပြန်တန်းရင်းနဲ့ပျောက်ဆုံးသွားတယ်ဆိုပြီးအတည်ပြုလိုက်တာပါ။ဒီတရုတ်ပို့ဆောင်ရေးလေယာဉ်ဟာအမှုတန်း၈ဦးခရီးသည်၅ဦးကိုတင်ဆောင်ပြီးတော့နိုင်ငံအရှေ့ပိုင်းဂျိုရက်မြို့ကနေစတင်ပြန်တက်လာတာပါ။အဲ့ဒီနောက်မြောက်ဖက်128မိုင်အကွာမှာရှိတဲ့မန်ချူကာကိုဥတီပြန်တန်းရင်းနဲ့လေကြောင်းထိန်းသိမ်းရေးမျှော်စင်နဲ့အဆက်အသွယ်ပြတ်သွားခဲ့ပါတယ်။လေယာဉ်ပြတ်ကျခဲ့တယ်လို့ယုံကြည်ရပေမဲ့တီနီယာကတော့ဗေဟလီဆန်ဆန်ရှာဖွေရခက်နေသေးလို့လေတပ်ကဆိုပါတယ်။လေယာဉ်ကပြန်တက်ပြီးတော့မိနစ်30အကြာနောက်ဆုံးတစ်ချိန်အဆက်အသွယ်ရလိုက်ပြီးနောက်လုံးဝပျောက်ဆုံးသွားခဲ့တာပါ။အိန္ဒိယကာကွယ်ရေးဝန်ကြီးအသစ်ရက်ရှ်နက်စင်းကတော့လေယာဉ်ကိုရှာတွေ့ဖို့လုံနိုင်တာမှန်သမျှအားလုံးလုဖို့တောင်းရှိသူတွေကိုညွှန်ကြားထားတယ်လို့ပြောပါတယ်။လေတပ်တောင်းရှိသူတချို့ကတော့လေယာဉ်ပြက်ကျသွားတယ်ဆိုပြီးတော့ယုံကြည်ရတဲ့ဧရိယာဟာတောတောင်ထူထပ်ပြီးဝေဟင်ကနေထောက်လန်းဖို့အခက်အခဲတွေရှိနိုင်တယ်လို့ပြောခဲ့ပါတယ်။ဇွန်လ5ရက်နေ့မှာရာသီဥတုကဆိုးဝါးခဲ့တဲ့အတွက်ရှာဖွေရေးကဏ္ဍကိုယာယီဆိုင်းငံ့ခဲ့ရပါသေးတယ်။အိန္ဒိယစစ်တပ်မှာတော့ AN-32 တွေဟာဆိုးဝါးတဲ့လုံခြုံရေးမှတ်တမ်းမျိုးရှိနေခဲ့တာပါ။အဲ့ဒီလေယာဉ်မျိုးစိတ်ဝင်တွေဟာ1986ခုနှစ်ကစလို့မတော်တဆမှု15ချိန်အထိဖြစ်ပွားခဲ့ပူပါတယ်။ဘရာဇီးတိုက်စစ်မှုနေမကိုမနှိမ်မှုနဲ့ပတ်သက်လို့ဆွဆွဲမှုတွေထွက်နေတဲ့အပေါ်စပွန်ဆာကုမ္ပဏီဖြစ်တဲ့ Nike ကအလေအနက်စောင့်ကြည့်နေတယ်လို့ပြောပါတယ်။အမေရိကန်အားကစားပစ္စည်းလုပ်ငန်းစုကြီးကကမ္ဘာဘောလုံးလောကရဲ့အကျော်ကြားဆုံးစည်ရင်းဝင်ကစားသမားတဦးကိုစပွန်ဆာအထောက်အပံ့ပေးထားပေမဲ့လည်းအခုဖြစ်ရတဲ့ပတ်သက်ပြီးပြန်ပြီးစမ်းစစ်မဲ့သဘောရှိပါတယ်။ဘရာဇီးမော်ဒယ်နာဂျီလာထရင်တာဒီကနေမဟာပြီးခဲ့တဲ့လတော့ကပြည်သူနိုင်ငံပဲရစ်မြို့ရဲ့ဟိုတယ်တစ်ခုမှာသူမကိုမရင်းချင်းခဲ့တယ်လို့ဘရာဇီးရုပ်မြင်သံကြားဌာနတစ်ခုကထုတ်ဖော်ပြောခဲ့တာပါဒီဖြစ်ရတဲ့အတွက်နေမကဘရာဇီးရဲ့တပ်ဖွဲ့ရဲ့စုံစမ်းမေးမြန်းမှုခံယူခဲ့ရပါတယ်ကစားသမားကတော့သူဟာဘာအမှမကျူးလွန်မထားဘူးလို့ပြောပါတယ်အမျိုးသမီးဟာသူ့ရဲ့ကြောကြားမှုကိုအတုံးချဖို့ကြိုးစားနေတာသာဖြစ်တယ်လို့အသက်29နှစ်အရွယ် PSG တိုက်စစ်မှုကပြောပါတယ် Nike ရဲ့ပြောရေးဆိုခွင့်ရပုဂ္ဂိုလ်ကကုမ္ပဏီအနေနဲ့ဖြစ်စဉ်အားလုံးကိုအနီးကပ်လေ့လာစောင့်ကြည့်နေတယ်လို့အတည်ပြုကြေညာပါတယ်ရဲမှတ်တမ်းအရအမျိုးသမီးဟာ Instagram ကနေနေမာနဲ့အတိကျွမ်းခဲ့ပြီးတော့နေမာရှိနေတဲ့ Paris ကိုသွားရောက်ဖို့ရာနေမာကိုယ်တိုင်လေယာဉ်လက်မှတ်တွေဟိုတယ်ဈေးတွေစီစဉ်ပေးခဲ့တယ်လို့သိရပါတယ်။နေမာအတွက်တော့အခုနှစ်ဟာကန်ဆိုးတဲ့ကာလတစ်ခုဖြစ်ခဲ့ပြီးဒဏ်ရာပြဿနာတွေကြောင့်လည်းကိုပါအမေရိကဖလားပြိုင်ပွဲဝင်ဘရာဇီးလက်ရွေးစင်အသင်းကနေနှုတ်ထွက်ထားရတာပါ။
လင်းနှစ်ကြာတွဲခဲ့ပြီးတဲ့နောက် Bradley Cooper နဲ့ Arena Shake တို့ရဲ့အခြေရေဆုံးခန်းတိုင်သွားခဲ့ပါပြီ။အသက်44နှစ်အရွယ် Bradley နဲ့အသက်33နှစ်အရွယ် Arena တို့ဟာကိုလန်းကိုရှောက်ကြဖို့အသီးသီးဆုံးဖြတ်ရွေးချယ်လိုက်ကြတယ်လို့ People Magazine ကဖော်ပြလိုက်ပါတယ်။လက်တလုံးမှာတမိဖြစ်သူ Liardy Singh ကိုဘယ်လိုခွဲဝေအုပ်ချုပ်လဲဆိုတဲ့ကိစ္စအတွက်ညှိနှိုင်းနေကြပါတယ်။ American ရုပ်ရှင်မင်းသား Bradley ဟာမနေ့တုန်းကယုံတင်တဲ့ Star is Born စကားမှာ Director အဖြစ်ပွဲဦးထွက်တာဝန်ယူခဲ့ပြီးတဲ့နောက်အောင်မြင်မှုတွေရခဲ့တာပါ။ဒီစကားမှာတရုတ်ဆောင်ဘဝပွဲဦးထွက်ခဲ့တဲ့ American အဆိုတော် Lady Gaga နဲ့ Bradley Cha တာမန်ထက်ပိုတဲ့ဆက်ဆံရေးမျိုးတွေရှိနေနိုင်တယ်ဆိုတဲ့ကောလာဟာလာတွေထွက်ပေါ်ခဲ့ပြီးမဲ့နှစ်ဖက်လုံးကအတီးမပြူသေးပါဘူး။ Bradley ဟာ Russia Supermodel Arena နဲ့2015ကတည်းကစပြီးတော့တွေ့ဆုံချစ်ချိုက်ခဲ့ကြတာပါ။ Arena ကိုယ်တိုင်ကလည်းသူ့ရဲ့အခြေရေးကိုလူတကာဆွေးနွေးညှင်းခုံကြတဲ့အကြောင်းအရာမျိုးမဖြစ်စေချင်ဘူးလို့ဖွင့်ဟပြောခဲ့ပါတယ်။လန်ခွဲလိုက်ပြီးဆိုတဲ့သတင်းတွေနဲ့ပတ်သက်လို့ Bradley ရော Arena ပါလက်တလောဗမတ်ချက်မှမပေးသေးပါဘူး 70 TV ရဲ့နိုင်ငံတကာသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေပါပါ